งามไม่ใช่เหรอนี่โน่ดิฉันไม่พิจารณาเนาะเล่นเล่นมามาหนีจ้ะจ้าล่ะตะมี้โหเอามาโอเคป่ะเมย์ส่วนเล่นเมย์มาแกจ้าเลยเนาะก้าวมาพี่เมย์เมย์อีหมอเยเล่นเล่นมามาหนีแค่ป่ะมั้ยอเปลี่ยนจ้าเองนะเจ๊อูสีเจ๋เลยป้าเซไว้แกเนาะไม่เวลาเองตะมี้โหใส่จี้แจ๋ซุมาเนาะเนาะเมย์ๆนะส่วนเล่นอกูก้าวตัวจังแกซุอ๋อဟုတ်တယ်กุนนี่ติมาอู้จ่อตัวเองပြောไล่ป่าวกุนญีก้ายญีหวายตั้วเล่เลยลูกกุนญีမျိုးเร่ตั้วออกมั้ยญาติรู้บ่มาจ้างออกมั้ยอ๋ออีหมอกุนญีอ่ะမျိုးเร่ตั้วมาได้อ่ะนี่ตะคายไล่ตั้วไล่เลยว้าไม่ไล่เฉยมาอ๋อกูอ่ะกูไปตั้วมั้ยอ๋ออีหมอမျိုးเร่ตั้วมั้ยล่ะอะส่วนกุนญีอ่ะตะคายไล่แกเลยไม่ไล่เฉยมาอ๋อกุนญีอ่ะกุนญีตั้วอย่าบ่าอีหมอเยกุนญีอ้ามนาบาเนี่ยไล่แกบ่าไม่ไล่อูဟုတ်ပြီဟုတ်ပြီကျွန်တော်ပြောရတိုင်းသာလုပ်ပါပစ္စည်းတွေတရားသိမ်းထားကြနော်မင်းတရောက်နေတာဟုတ်အီမွန်နေမလိုက်ဆိုတာသိကြရနော်ပြီးမှငါမခုံမလုံးနဲ့အီမွန်ကဘယ်တော့မလို့လေအကူလိုက်ပုံမယ်လေအီမွန်ကဘန်တော့မလို့ကိုမင်းစောကိုမင်းစောအားကသိကြလို့လားဟာအားသွားပြီအီမွန်သွားခြင်းနဲ့နေရပြောအကူလိုက်ပုံမယ်တကယ်နော်သိကြရနော်တကယ်အဆုပ်ကြောင်တော်မယ်လေကျမစမ်းကြည့်ရတဲ့တော့အရှင်ဘာမှမဖြစ်ပါဘူးဒါဆင်မဒီအောင်ဟုတ်ထင်တယ်နော်ကျမရန်ကုန်ကပါရှင်အရက်တောက်လားအရက်တော့နည်းနည်းလေးတော့တောက်တယ်ဆင်မအရင်ကရောဒီလိုဖြစ်ဘူးသေးလားအရင်ကတော့မဖြစ်ဘူးဆင်မဒီရက်ပိုင်းမှာနည်းနည်းလေးသတိထားမိလားလို့အဲ့နေတော့မသိတာဘူးဆင်မထိုင်လိုက်တော့နည်းနည်းပို့အောင်လေဘယ်နာအောင်လားလဲဒီဘယ်နာဆင်မเพนาดีนาล่ะหมูซะอปอดีอปอเนเน่เซมดีนาล่ะอ๋อဟုတ်တယ်เซมดีนาดีนาဟုတ်တယ်เซมดอกดาเน่ရှင်ทมิ้นซ่าရဲ့ดันแลญีมล่ะဟုတ်ตั้วซ่าอีလေเสียจิบิทาไล่มั้ยဟုတ်เสียอ๋อยุอีလည်းမซ่าได้มล่ะตะคายตั้วซ่าไล่อ๋อဟုတ်แกเสียဒီมาฝ่ายนี้บ่เสียမင်းဘယ်ရောက်ခါလဲကျွန်တော်ဈေးတန်းရပါဆရာဈေးတန်းကဟုတ်ကဲ့ဟိုတလောတော့ကမင်းတို့ဈေးတန်းနေရပဲကွာအသက်40လောက်တော့ရှိမယ်ထင်တယ်အမင်းလိုပဲဖြစ်တာပဲဒါပေမဲ့အဲ့ဒီလူနာအခုရချင်းအောင်ယူစရာမလိုတော့ဘာမှမဆိုရင်ပါနဲ့ဟုတ်ကဲ့ဆရာခဏနေရင်ဓမ္မရိုက်ဖို့အတွက်လူတယောက်လောက်ခေါ်လိုက်မယ်ဓမ္မဟောလေးဆရာမရိုက်လို့မရဘူးလားဆရာမင်းဒီကိုခဏခဏလာနေရမှာဆိုလို့မရိုက်လို့မရအောင်။ဟုတ်ကဲ့ဟုတ်ကိုရချင်နီအာဆရာမတွေ့မှာတွေ့ရပါမလားစိုးရိမ်နေတာတော်သေးရဲ့ဘာကိစ္စရှိလို့လဲနင့်တဲ့ဘာကူညီပေးရမလဲကိုရဲတဲ့ညီရဲ့အတိတရားအများစိတ်ုံတက်ရလို့လားအာမဟုတ်ပါဘူးဆရာမဟိုကိစ္စကတော့ကျွန်တော်ကိစ္စပါပဲရှင်ကိုရဲတဲ့ညီကဘာဖြစ်လို့လဲအာမဟုတ်ဘူးဆရာမရှုပ်ခုပြီဟိုဒီလိုဆရာမဟိုကျွန်တော်မိကဆရာမကိုသမီးသားဖိတ်ခိုင်းလို့ပါဘာများလဲလို့ကိုရဲတဲ့ညီရဲ့အဲ့ဒါများဖုန်းဆက်ပြီးပြောလဲရတဲ့ဟာကိုစိတ်ုံတီရောက်လာပြီးတော့တကူတကားကြီးတကူတကားကြီးလို့မဟုတ်ပါဘူးဆရာမရဲ့ကျွန်တော်ဒီနေ့ဝက်ရှော့လာရင်းနဲ့ဆရာမရှိဝင်လာလိုက်တာပါအမေကကျွန်တော်ပြောတာကြာပြီဆရာမရဲ့ဆရာမလည်းဈေးရုံမှာလုံမအောင်ဆိုတာကျွန်တော်သိပါရဲ့ပြီးတော့အမေကလည်းကျွန်တော်ပြောတာရဲ့ဆရာမရဲ့သမင်းစားဖေးလို့ရှိရင်လူကိုယ်တိုင်တော့ဖေးရမယ်လို့ကျွန်တော်မှားတာလို့ပါရပါရဲ့ကိုရဲတန်းကြီးရဲ့ဖုန်းဆက်ပြီးပြောလဲအကြောင်းအရာဒါပဲမလားဒါတော့ဒါပေါ့ဆရာမရဲ့ဒါပေမဲ့လည်းကျွန်တော်ဆရာမကိုတွေ့ချင်နေတာဟုတ်ဟောဒါနဲ့လာမယ့်ဆင်လေးနေရာဆရာမပြည့်ရမလားကိုရဲတန်းကြီးကဘလို့သိနေရလဲဆရာမဟိုနေ့ကကျွန်တော်ပြောသွားတယ်လေဆရာမရဲ့ဟုတ်တာပဲအမအဲ့ဆိုနှင်းတစ်ပြန်ပြောပြမယ်နော်
ခဏနေလို့ရှင်ရောင်းလဲကြရှိသေးလို့နင်းတဲ့ကိုခွင့်ပြုပါအောင်နော်ဟုတ်ကဲ့ပါဆရာမဆရာမဆက်ဆက်လာခဲ့ပြီပါနော်အင်းပါကျွန်တော်ဆောင်းနေပြီကိုမေစော်ဒီနားမှာပဲရှိမယ်နော်။ဟိုအင်မွန်လောက်စားရှာအေးစေးစားလို့တကူးကူးဆိုကိုမေစော်ကိုဖုံးစံနော်။ရပါတယ်ကိုမေစော်ရဲ့အင်မွန်ကဘန်နဲ့ဝင်အောင်မှာဆိုတော့ဘလောက်ကြာမယ်မသိဘူးလေ။ကိုမေစော်ပြန်နဲ့မှာ။စောင့်မမယ်အင်မွန်ရဲ့ဟိုကိုမေစော်အမနာပါနဲ့။မဟုတ်တာအင်မွန်ကဈေးရဲလဲဝင်အောင်မှာဆိုတော့ကြာအောင်ပါလေ။တကယ်ချင်းတယောက်နဲ့လဲချိန်ထားတယ်။ချိန်ထားတာဘာဖြစ်လဲ။ကိုမေစော်ကလိုက်မှာပေါ့။ဟိုပြီးတော့မြို့ရဲရောက်တုံးရောက်ခိုင်းအင်မွန်ကိုဆိုင်ကောင်းကောင်းလေးမှာမုတ်ကြည့်ပြတော့မှာကိုမေစော်ကစီစဉ်ထားတာ။ဟိုအတော်ပဲ။ဟိုအင်မွန်ရဲ့တငယ်ချင်းမှခေါ်လိုက်လေ။အေးအပြန်ကြရင်အင်မွန်ကတယောက်တည်းပစ္စည်းတွေနဲ့ဘယ်ဆင်ပြေပါမလဲအင်မွန်ရဲ့။ရပါတယ်ကိုမင်းစော်ရဲ့အင်မွန်ကို့အစီအစဉ်တွေကိုပြန်လိုက်ပါမယ်။အင်မွန်သွားရုံနဲ့နော်။အော်ပြီးတော့ကိုမင်းစော်ကိုလည်းအားရနာပါတယ်။အင်မွန်မဆောင်နဲ့ရောနော်။ဟိုကို့ဘက်ကပဲပြန်နေလိုက်တော့နော်။အင်မွန်။ဘာနည်းကိုဘယ်လိုတော့နားလဲရတော့မှာလဲဟာ။ကျော်ဦးကျော်ဟာဆ iam ဟာဦးကျော်ဟာဆ iam ဒီဟာလေးတယောက်ဟိုမှာလေးတယောက်ဦးကျော်ကနော်ဟိုဘက်ကဆ iam ကရောနှုတ်ဆက်ပြီးတော့ဒီဘက်ဆ iam ကရောနှုတ်ဆက်ဘူးပါနှုတ်ဆက်မနှုတ်ဆက်မဒုကောလို့ဆ iam ဥကြောဟိုဘက်ကဆ iam မနှုတ်ဆက်ပြန်တော့ဒီဘက်ကဆ iam မမေ့သွားပြန်ပြီလားဥမမေ့ဘူးလုံးဝမမေ့ဘူးအံ့ဩသွားလားဥကြောအံ့ဩလားဘောအရင်အံ့ဩလားဘောဟာလေဂျူးဝင်လို့တကယ်လဲရောက်လာရောဥကြောမကြိုဆိုတဲ့သဘောလားဟာဂျူတာတည်လေအိုးစီပုံပေါင်းနဲ့တော့ဂျူသေးဥကြောနော်ဆေးရုံမှာကြတော့တမျိုးခုဥကြောဆိုင်ထဲရောက်လာတော့ဥကြောကတမျိုးဟုတ်အဲ့လိုမျိုးဆိုရင်တော့နာနာတို့က sorry ပဲနော်အေးဒီမှာNo no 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 အလုံးပေါင်းမှာတမျိုးတည်းဟာဆင်မရောလာနေကြလားဟုတ်တာပေါ့ဒီကဥကြုံတတိယလို့လာလေတာဟမ်တတိယလို့ဟုတ်တယ်ပြီးတော့အရန်လာလာလို့လွမ်းလာလို့อ๋อดีมาอู้จ่อตัวเลยลั้นจ่อหลุหมုတ်ด้วยอ้ายวยล่ะอู้จ่อแม้ๆซ้ํามั้ยเนาะซ้ํามั้ยซ้ํามั้ยกูซ้ํามั้ยอู้จ่อเอ๊ะๆตอมล่ะนานๆพอไปมั้ยนี่พอๆตอมมั้ยเดี๋ยวตอมชาวตะเจียนจ๋านี哎妹妹你啊嘿嘿嘿哦的給他騙來吧了啦瓜啊哎妹妹的說你都來我滴滴呀你騙了哎都是要我到啊不累到啊好嘞好嘞壞呀嘞拿家伙好了好了
ထဲအထိုးပြီးတော့အောက်လာမှာလို့လားအာမဟုတ်ပါဘူးဟာမေးရလဲလေထိုးရတယ်နဲဟမ်အာမဟုတ်ပါဘူးဟာကျွန်တော်ရစားမှာရက်ပါလားမရက်ပါဘူးဘာလို့ရဲရမှာလဲအောက်လုံးအောက်လုံးအောက်လုံးအောက်နေဆိုလို့ရှိရင်ဧကနဝင်းနေချုံနေလားမဟုတ်ဟာအာမေဝင်းချုံမှာလဲမလဲအောက်လာပြီဟာငါတဝကေဝတယ်ဘယ်လိုဆေးဦးမြတ်ပူပါဆေးဦးပူကြပါကွာဆေးဦးကေကေတော့လာလာလာအေးဝါမြင်မြန်ပူပါမြန်မြန်ပူကြပါဟာမြန်မြန်ပူကြပါတို့လို့ပါကွာနားမနဲ့တက်ထွက်တော့ဦးမေအာဟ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 ာဘေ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 လို့ဘေဘေလို့အာဟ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 ဲ့ရာဆေးုံနဲ့အိမ်နဲ့နေတိုင်းငါလာเสียရလားကွာဆေးုံဆေးကန်းတော့ဘယ်သူကလာကားလာမလဲယောဂဘီလို့လာတာပေါ့ကွာအာဦးလေးကလည်းယောဂတွေတော်တော်စုံသွားอยู่ပဲစိတ်မကောင်းတတ်ဘူးလေဟာဟာမတတ်နိုင်အာမင်းပြောတဲ့စကားတွေတေကန်လေးလူနောက်ဦးပြောတဲ့စကားတွေဖြစ်နေနော်ငါအရန်အောင်နေဆက်ဆက်မခေါ်ပါဆက်မဆက်မခေါ်လိုက်ပဲခေါ်လိုက်ပဲဆက်မနဲ့ခေါ်ပါအာကိုနေလေလားကွာခေါ်လိုက်ပဲကျွန်တော်ကွာခေါ်လိုက်ပဲအခုခေါ်လိုက်မယ်နော်ဆရာမကဲဦးကျော်ဘာဖြစ်နေလဲဦးကျော်အတိပေါင်းဆရာရဲ့အလုပ်ထဲမှာအလုပ်လုပ်နေနဲ့ထိုးထိုးပြီးတော့အောက်လာတာဘလို့မှမခံစားနိုင်ဘူးရှင်နေရမခံစားနိုင်ဘူးဆရာမရဲ့ဘလို့မခံစားနိုင်ဘူးတခါမှအဲ့လိုမခံစားဘူးဒီလားအောက်လာတာအောက်လာကျွန်တော်ဒီကဆေးုံတက်ရပြီထင်တယ်ကျွန်တော်တိတယ်တက်ရပြီကျွန်တော်တက်ရပြီကျော်ရဲ့အနောက်ကြီးတက်ရောမစိုးရင်ပါနဲ့ကျွန်တော်ရှိပါတယ်ကျွန်တော်ဆေးကူပေးပါမယ်နော်အခုကဒါသားမလေးလူလေးအောင်နေဖြစ်နေတာပဲဦးကျော်ရဲ့ဟုတ်ပါဘူးရေဆုံးဆေးလိုက်နော်ကျွန်တော်ဆန်းကြည့်ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဆရာမတော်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 ခံစားတာဒါမျိုးတခါမှမခံစားဘူးဒီလားဆရာမနော်ဦးလေးအာよかなの。ああ。うじょ。いや。あまたいそういみにね。あまも失った。な、ちょっと生徒さ避来め。だとちょっと生徒もてやろう。えれ、たやろうりうじょ。いや。うじょ。あら、生徒もてやろう。わねわら、わんだわら。わねとわらね。いや。おうり。ဘာနဲ့ကြတယ်လူလေကျွန်တော်ယောဂတွေကစုံတယ်ကျွန်တော်အသက်ယွင်နေယောဂမစုံတော့ဘူးလေဆရာမကျွန်တော်ငငယ်လေးရှိတယ်လေကျွန်တော်အသက်ငငယ်လေးနဲ့ကျွန်တော်တလုံးယောဂတွေစုံနေဘယ်ကောင်းလဲဆရာမကျွန်တော်လူငယ်တယောက်ကျွန်တော်အဲ့လိုမဖြစ်ရဘူးဟုတ်တယ်မဟုတ်ဆရာမရှင်နဲ့မခံစားနိုင်တော့လားဒီဟာသူကသူတော်မတက်နဲ့လေရှင်နဲ့မခံစားနိုင်ဘူးကျော်ကျမကြီးကလက်တပားရေကျော်ရေဟုတ်ကဲ့ပါဘူးကျော်ကိုကျမလက်ကိုဂီးဆိုင်မှာပေါ့ဗျာနော်စေုံစီကခဏမလာရအောင်လေဂီးဆိုင်ဟုတ်ကဲ့နော်အခုကျွန်တော်ဆေးပေးလိုက်တယ်အဲ့ဒါလေးကိုကောင်းမှထုတ်သွားလိုက်အောင်ဟုတ်ကဲ့နော်တော်တော်တော်မဆင်းချမတော်တော်မလို့ဒီတစ်ခေါက်တော့မတက်တော့ဘူးနောက်တစ်ခေါက်ကြာမှတင်မယ်နော်နောက်တစ်ခေါက်ကြာတော့တက်ဖြစ်အောင်တက်မယ်